ラジオ。なんだ。いいな。ပြည်သားတို့ကိုမီးရှို့နှိပ်စက်တာနဲ့ပတ်သက်ပြီးတာဝန်ရှိသူတွေကိုစစ်ဆေးအရေးယူဖို့ဆောင်ရွက်နေပြီဖြစ်တယ်လို့ရှမ်းပြည်တိုးတက်ရေးပါတီရှမ်းပြည်တပ်မတော် SSPV SSA ရဲ့ပြောရေးဆိုခွင့်ရှိသူဘုံမှုဆိုင်ဖွန်ဟန်ကပြောပါတယ်။ပြီးခဲ့တဲ့ရက်ပိုင်းတွင်ကရှမ်းပြည်နယ်တောင်ပိုင်းမိုင်းကင်မြို့နယ်နဲ့လဲချမြို့နယ်ကြားမှာလက်ပြန်ကြိုးတုပ်ခံထားရတဲ့ရဲသားတို့ကိုတစ်ပင်မှာကြိုးနဲ့တွဲလောင်းချိတ်ပြီးမီးရှို့စစ်ဆေးမေးမြန်းနေတဲ့ရုပ်သက်မှတ်တမ်းဖိုင်တစ်ခုလူမှုကွန်ရက်ဆာမျက်နှာမှာပြန့်နှံ့လာခဲ့ပါတယ်။မိဘုံရဲ့အပူဓာတ်ကြောင့်အဲ့ဒီအမျိုးသားခံစားနေရပုံကိုလည်းမှတ်တမ်းရုပ်သံမှာတွေ့ရပါတယ်။အွန်လိုင်းပေါ်မှာဝေဖန်မှုမြင့်တက်နေတဲ့မီးရှို့နှိပ်စက်ပြီးစစ်ဆေးနေတဲ့ကိစ္စအတွက်သက်ဆိုင်ရာတပ်ဖွဲ့ဝင်တွေကိုစစ်ဆေးအရေးယူသွားမှာဖြစ်တယ်လို့ SSPV SSA ရဲ့ပြောရေးဆိုခွင့်ရှိသူကဆိုပါတယ်။ဟောဗိုလ်ကြီးစီးလို့လည်းဆိုတာတော့အဲ့ဒီချူဟာတွေအချမ်းကြီးအသုံးတယ်လည်းရှိတယ်။ဒါပေမဲ့ဒီနေရာကတော့လူတွေကမလို့သိမလို့ထိုက်တဲ့ဟာကိုပါသွားတာတော်နေတာကျွန်တော်လည်းပြန်ပြီးစစ်ဆေးမှာပေါ့ဗျာ။အခုပါပြပြောကျွန်တော်တို့ကကျွန်တော်တို့အဖွဲ့ဝင်တက်ဖို့ပြင်ရလို့တာဖြစ်တာကကြက်မလို့လေဒါကတော့ဒါဝင်မှုတောင်းဝင်ဆုံးခံမှုတော့ကျွန်တော်လုပ်ပေးရမှာဖြစ်တယ်။ဆိုတော့ဒီဟာကိုပေါ့လို့ဒီလေးဖို့အနောက်နောက်မချဖို့ဆိုတာကျွန်တော်တို့ကိုကမှချက်ကဆက်လက်ပြီးတော့ဆောင်ရွက်နေချင်းဖြစ်တယ်ဗျာ။ပါဝင်တဲ့သူတွေကိုစုံကုန်ဖွဲ့ပြီးစစ်ဆေးနေစေဖြစ်ကြောင်းဘလို့အရေးယူပြပေးမယ်ဆိုတာကိုစီရင်ချက်မချသေးကြောင်းသူကဆက်ပြောပါတယ်။မီးရှို့နှိပ်စက်ခံရတဲ့အရသာဟာရှမ်းပြည်ပြည်နယ်ထူထောင်ရေးကောင်စီရှမ်းပြည်တပ်မတော် RCS SSC တပ်ဖွဲ့ရဲ့တရင်ပေးဖြစ်ပြီးတော့ SSPV SSC ရဲ့ရင်နှန်းတချို့မိုင်းဆွဲတိုက်ခိုက်ခံရမှုမှာပါဝင်ပတ်သက်နေတယ်လို့လည်းသူကဆွဆွဲပြောဆိုပါရတယ်။ဒီအတွက်ကြောင့်အဲ့ဒီအရသာအမျိုးသားကိုဆက်လက်ထိန်းသိမ်းထားပြီးမိဘပေါ်မှာနှိပ်စက်ခံရတာမျိုးရှိပေမဲ့ဒဏ်ရာရတာမျိုးမရှိဘူးလို့ SSPV SSC ဘက်ကပြောပါရတယ်။ဧပြီလတွင်ကမိုင်းကင်နယ်လေချာမြို့နယ်တို့မှာရှမ်းလက်နက်ကိုင်နှစ်ဖွဲ့အကြားတိုက်ပွဲတွေမကြာခဏဖြစ်ပွားခဲ့ပြီးတော့အရသာတွေကိုနှစ်ဖက်စလုံးကမကြာခဏဖမ်းဆီးစစ်ဆေးနေတာမျိုးတွေလည်းရှိနေပါတယ်။ RCS SSC ကတနင်္ဂနွေပြစ်ခတ်တိုက်ခိုက်မှုရစဲသဘောတူစာချုပ် NCA မှာပါဝင်လက်မှတ်ရေးထိုးထားတဲ့အဖွဲ့ဖြစ်ပြီးတော့ SSPV SSC ကတော့လက်မှတ်ရေးထိုးထားတာမျိုးမရှိသေးပါဘူး။ဒါပေမဲ့လည်း SSPV SSC ကဝါပြည်တွေးစည်းညီညွတ်ရေးပါတီ UWSP မိုင်းလာအဖွဲ့လိုလူသိများတဲ့အမျိုးသားဒီမိုကရက်တစ်မဟာမိတ်အဖွဲ့ NDA တို့နဲ့အတူဇန်နဝါရီလတုန်းကနေပြည်တော်ကိုသွားပြီးအာဏာသိမ်းစစ်တပ်ရဲ့ငြိမ်းချမ်းရေးဆိုင်ရာအရာရှိတွေနဲ့တွေ့ဆုံခဲ့တာမျိုးရှိထားပါတယ်ခင်ဗျာ။